အားလုံးပဲမင်္ဂလာပါရှင်ကျမတို့ကတော့ Mandalay Fast Track ကြောင့် Grade 8မှာပညာသင်ကြားနေကြတဲ့ကျောင်းသားကျောင်းသူတွေပဲဖြစ်ပါတယ်ရှင်ကျမတို့ Group 5ကတော့ Grade 8မြန်မာစာမှာပါရှိတဲ့ကဗျာတစ်ပုဒ်အကြောင်းကိုတင်ဆက်ပြသပေးတော့မှာပဲဖြစ်ပါတယ်ရှင်ကျမတို့ဖွဲ့မှာပါဝင်တဲ့အဖွဲ့ဝင်တွေကတော့ MDY 5PG8 039 040 041 042 043 044 045 နဲ့ 046 တို့ပဲဖြစ်ပါတယ်ရှင်။ကျမတို့ဖွဲ့ကတော့မြန်မာစာပိုင်းတစ်မှာပါရှိပြီးကံတော်မင်းကျောင်းစီရတော်ရေးဆက်တည်ကုန်းထားတဲ့လောကတာရာပြုတ်ကပြနဲ့ပတ်သက်ပြီးတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။အဆုံးထိလိုက်ပါကြည့်ရှုပေးကြဖို့အတွက်မေတ္တာရက်ခံအပ်ပါတယ်ရှင်။ပထမဦးစွာပြုတ်ကပြရဲ့အကြောင်းကိုပြောပြပေးတော့ပါမယ်ရှင်။ပြုတ်ဆိုတာနှစ်သက်ချင်လို့အဓိပ္ပာယ်ဖွင့်ဆိုလို့ရပါတယ်ရှင်။ပြုတ်ကပြဟာပိုက်ရည်များစွာပါဝင်တဲ့လေးလုံးဆက်ကပြအမျိုးအစားဖြစ်ပါတယ်ရှင်။ပြုတ်ကပြတွေဟာအင်ဝါခေတ်မှာစတင်ပေါ်ပေါက်ခဲ့ပြီးအင်ဝါခေတ်တောင်ငူခေတ်ညောင်ရက်ခေတ်နဲ့ကုန်းမောက်ခေတ်တွေမှာပြုတ်ကပြတွေအလွန်ထွန်းကားခဲ့ပါတယ်ရှင်။ပြုတ်ကပြကိုစတင်ရေးသားခဲ့တဲ့ပြုတ်စာစုကတော့တက်တော်16နှစ်ရွယ်သာရှိသေးတဲ့ရှင်မဟာရထတာရာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့ကံတော်မင်းကျောင်းဆရာတော်ရဲ့ထေရပုတ္တိကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။ကံတော်မင်းကျောင်းဆရာတော်ကိုစကိုင်းမျိုးစီရင်စုမြင်းမှုမျိုးကနေနှစ်မိုင်ခန့်ဝေးတဲ့ထီဆောင်ရွာမြောက်ဘက်ကံတော်ရွာမှာဖွားမြင်တော်မူခဲ့ပါတယ်။ဆရာတော်ရဲ့မိဘမြည်နဲ့မွေးတက်ကလေးကိုတော့မသိရပါဘူးရှင်။ဘွဲမြည်ကတော့ရှင်အခါသာရပဲဖြစ်ပါတယ်ရှင်။ကန်တော်ရွာမှာရှေးခါကကျက်စစ်သားမင်းတူပေါ်ခဲ့တဲ့ရေကန်ရှိပါတယ်။အဲ့ဒီရေကန်ကိုအဆွဲပြုပြီးရွာကိုကန်တော်ရွာလို့ခေါ်ဆိုရခြင်းဖြစ်ပါတယ်ရှင်။အင်းဝခင်မှာစကိုင်းစားမင်းကြီးဖြူနဲ့ဆောလာထုတုကကန်တော်ရွာမှာစောက်စောက်လှူဒန်းခဲ့တာကြောင့်ကန်တော်မင်းကျောင်းလို့ခေါ်တွင်ခဲ့ကြပါတယ်။ကန်တော်မင်းကျောင်းမှာသတင်းသုံးတော်မူတဲ့ဆရာတော်ကိုတော့ကန်တော်မင်းကျောင်းဆရာတော်လို့ခေါ်တွင်ခဲ့ကြပါတယ်။ဆရာတော်ဟာပိဋကစာပေနဲ့တကွဗီရင်ကျမ်းစံကျမ်းတွေကိုပါတက်ကြွတော်မူပါတယ်။လောကတာရာပြိုမြစ်တာစာနဲ့စတိလဖျားဝိမြေလူကျောက်စာတို့ကိုလည်းရေးသားခဲ့ပါတယ်။ကံတော်မင်းကျောင်းဆရာတော်ရဲ့ပြန်လွန်တော်မူတဲ့အချိန်နဲ့တက္ကတိကိုတော့မသိရပါဘူးရှင်။ပြီးတော့လောကတာရာပြုတ်ကဗျာရဲ့ခက်စင်ဖွဲ့ကိုလည်းဖတ်ပြပေးတော့ပါမယ်ရှင်။ကြိုးစားသည်ကိုဆုံးမပဲ့ပင်သည်လိမ္မာအောင်လုပ်သည်ချောင်းချောင်းမင်းမပြတ်အရိတ်ချေကြီး၍ချိန်မောင်စုပူချိန်မောင်သည်ကူလှိုင်းကောင်းခံ၍အုပ်အင်္ဂရီတို့ဖြင့်တိဆောက်ထားသောဖယားစင်းလင်းအမြဲမပြတ်မလတ်တုတ်ကွရိုသေးလေးစားသည်ညွတ်တွားခရသည်ထုံတီရှိထုံဟောင်းနှိမ့်ဆအမြဲပထိုးဓာတ်တော်မွေတော့စသည်တို့ကိုဌာပနာ၍အုတ်ကြောက်စသဖြင့်တည်ထားသောမုတ်ပသို့မဟုတ်မုတ်ရောင်ပါရှိသောစိတ်သည်ပဲ့ပြင်းဆုံးမသည်တွင်တွင်သည်ဖြောင်းမှန်ကောင်းဝွန်အောင်လုပ်သည်ပေါ်လွန်းပေါ်ဆဆပလွားဝွန်ဝါသည်ဝမ်းထဲခွေစိတ်ထဲ၌မှတ်သားနှလုံးသွင်းသည်တိမ်မြထိမ့်သိမ်းဆောက်ရှောက်သည်လောကတာရပြုတ်ပြောက်ကိုလည်းရွတ်ဆိုပေးသွားမှာမို့နားဆင်ပြကြပါအောင်ရှင်လောကတာရအသက်ရှိစွာအနာမေကြောင့်ကောင်းလာစေခြင်းပိတ်ပင်နေစကိုဆုံးမှသာမိဘဆရာစကားနာ၍ကျမ်းစာတည်မြင်တက်အောင်တင်လော့ပေါ်လွန်မပြုကောင်းရာတုလျက်ကောင်းမှုမြတ်နို့ကောင်းအောင်ကြိုး၍ကောင်းကျိုးကို၌ကြည်စေမည်နှင့်မိခင်ဖခင်ကျေးဇူးရှင်ကိုချစ်ခင်မြတ်နို့ကုပထိုးတို့ရှိခိုးဥတင်ကြည်လင်မြတ်လေးတိမ်များမွေး၍လုံကြီးခရယူတိုးကွာလျက်ကြီးထားတတ်အိုမျိုးစေကိုလည်းကြီးညိုညွတ်တန်းပိုက်ထုတ်တန်၍မယိမ်းစီလင်းငင်းစီမိထုံနီနီနာအဖျားဖျား၌ပညာရှာမိမကြီးတတ်၍အငယ်တော့ကကျူလုံလာလျက်တုတ်ကွာပူစစ်ဆရာစစ်၌ကြောက်ချစ်ယူသည်လှုပ်ကြွေးထွေးဖြင့်စာပေတဲ့ကြောင့်တချောင်းချောင်းနှင့်ချိန်မောင်တီခန်းဆရာထံ၌တင်အပ်ချက်လိတနေ့တပါမှတ်သားလီလီဝမ်းထဲခွေ၍အထွေအထူးဂုံကျေးဇူးကိုစီးဘူးတည်မြင်ကျွဲစေမည်15ရာစုကံတော်မင်းကျောင်းဆရာတော်ကရေးသားထားပါတယ်ရှင်ဆက်လက်ပြီးတော့လောကတာရပြုကိုစကားပြေပြန်ဆိုပေးတော့မှာပဲဖြစ်ပါတယ်ရှင်အသက်ရှည်စွာအနာမဲကြောင့်ကောင်းလာစေခြင်းပဲ့ပြင်နေစာကိုဆုံးမှတာမိဘဆရာစကားနာ၍ကျမ်းစာတည်မြင်တက်အောင်တင်တော့ပေါ်လွန်မပြုကောင်းရာတုလျက်ကောင်းမှုမြတ်နို့ကောင်းအောင်ကျိုး၍ကောင်းကျိုးကို၌တည်စေမင်းရဲ့အဓိပ္ပာယ်ကတော့
လူတစ်ယောက်ဟာနာမကျန်းမှုတွေကနေကင်ဝေးပြီးအသက်ရှိရှိနဲ့လူကောင်းလူမွန်တစ်ယောက်ဖြစ်ချင်တယ်ဆိုရင်မိဘဆရာသမားတွေရဲ့အဆုံးအမပဲ့ပြင်မှုကိုအမြဲလေးစားလိုက်နာတင်ပါတယ်။ကျန်းစာပေတွေကိုလည်းထူးချွန်တတ်မြောက်အောင်တင်ယူရပါမယ်ရှင်။ဘယ်အရာကိုမှပေါ့ပေါ့ဆဆမပြုလုပ်ပါပဲ။ကောင်းခြင်းအဖျားဖျားကိုလေးလာမှတ်သားပြီးအတူယူမှတာမိမိဟာကောင်းမှုကိုမျက်နှိုးပြီးမိကိုယ်တိုင်နဲ့ကောင်းတဲ့အရာတွေကိုစူးစမ်းလုပ်ယူတတ်တဲ့လူကောင်းလူမွန်တစ်ယောက်အဖြစ်တည်ရှိလာမှာပဲဖြစ်ပါတယ်ရှင်။မိခင်ဖခင်ကျေးဇူးရှင်ကိုချစ်ခင်မြတ်နိုးခုပထိုးတို့ရှိခိုးဥတင်ကြည်လင်မြတ်လေးတိမ်မြန်မွေ၍လောက်ကျွေးခရရိုးတုတ်กว่าလျက်တိထတက်အိုမျိုးဆွေကိုလည်းကြည်ညိုညွတ်တိန်ဖိုက်ထုတ်သိမ်း၍မယိမ်းစင်းလေးငိမ့်စင်မင်းရဲ့အဓိပ္ပာယ်ကတော့မိမိရဲ့မိခင်ဖခင်တကွကျေးဇူးရှင်အပေါင်းကိုမေတ္တာထားချစ်ခင်ရင်ဖျားစီဒီကုပထိုးတွေကိုရှိခိုးဥတင်ကကိုးကွယ်တယ်လို့ပဲယူတေးလေးစားစွာနဲ့လှုပ်ကြွေးပြုစုရမှာပဲဖြစ်ပါရဲ့ရှင်။ဒါရင်မကပဲဆွေမျိုးတွေနဲ့တက်ကြီးရွယ်အိုတွေကိုလည်းကြည်ညိုလေးစားပြီးမိမိတက်နိုင်သမျှကူညီဆောက်ရှောက်တတ်ရပါမယ်။ဒီလိုဆိုရင်မိမိကိုယ်တိုင်လည်းရမကြည်နူးပြီးဖြစ်ရပြီးငြိမ်းချမ်းခြင်းကိုရရှိနိုင်မှာဖြစ်ပါတယ်လို့ဆိုလိုတာပဲဖြစ်ပါတယ်ရှင်။ ထုံတင်းနီးနာအဖျားဖျား၌ပညာရှာမီမကြီးတဲ့ရွယ်အငယ်တော်ကကျိုးလုံးလာလျက်တုတ်ကပစေဆေးရစ၌ကြောက်ချီယူသည်လှုပ်ကျွေးထွေပြီးစာပေးတဲ့ကြောင့်တချောင်းချောင်းလင်ချိန်မောင်းသည်ခံဆေးရထ၌တင်အပ်ချက်လျက်တနေ့တပါမသားလေးလေးဝမ်းရခွေ၍အထွေထူးဂုံကျေးဇူးတို့ကိုစီးပူးသိမြင်ကျဆင်းမိရဲ့အဓိပ္ပာယ်ကတော့ရှေးထုံးဟောင်းနည်းလမ်းများစွာကိုချိန်မနှောင်းခင်အသက်ငယ်ရဲ့စဉ်မှာလုံလဝရိယရှိရှိနဲ့စူးစမ်းပြီးပညာရှာဖွေရပါမယ်။မိမိတက်မြောက်လိုတဲ့ပညာကိုဆရာစစ်ဆရာမှန်တွေထံမှာရိုသေလေးစားစွာလုပ်ကြည့်လို့ဆိုရင်ဆရာရဲ့အရေးအကဲကိုနားလည်အောင်တချောင်းချောင်းနဲ့ချင်းကပ်တင်လို့ရပါမယ်။ဆရာသမားကကောင်းစိတ်လိုသောစိတ်နဲ့ချင်းမောင်းပြုစုပြီးသင်ကြားရင်လည်းဒီခံခြင်းတရားကိုအစွဲထားပြီးနေ့စဉ်သင်ကြားမှုတွေကိုစိတ်အစဉ်မှာနှလုံးသွင်းမှတ်ထားရမှာဖြစ်ပါတယ်။ဆရာရဲ့ဂုဏ်ကျေးဇူးနဲ့သင်ကြားထားတဲ့ပညာရဲ့ဂုဏ်ကျေးဇူးတို့ကိုသိမြင်ပြီးဘ ഹു တသားကျွယ်လာတဲ့လူတော်လူကောင်းတစ်ယောက်အဖြစ်သို့ရောက်ရှိစေဖို့လည်းအထူးကြိုးစားသင့်ပါတယ်လို့အဓိပ္ပာယ်ရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။ကျမတို့ဖွဲ့ရဲ့တက်ဆက်မှုလေးကတော့ဒီလောက်ပါပဲရှင်။အဆုံးထိလိုက်ပါကြည့်ရှုပေးကြတဲ့တဦးတစ်ယောက်ချင်းစီတိုင်းကိုကျေးဇူးအထူးတင်ရှိပါတယ်ရှင်။ကျမတို့ဘက်ရဲ့တက်ဆက်မှုမှာအမားတစုံတရာရှိခဲ့ရင်လည်းခုံးလို့သိခံပြီးထောက်ပြပေးဖို့တောင်းဆိုပါရရှင်။လောကသားအပြုနဲ့ပတ်သက်ပြီးဘ ഹു လူတာများတင်ရဆောင်များရရှိပြီးမိဘဆရာသမားများကိုယူသေးလေးစားသောလူကောင်းလူမွန်များဖြစ်ကြပါစေလို့လည်းကျမတို့ Group 5 ဖွဲ့သားများကဆုမွန်ကောင်းတောင်းပေးလိုက်ပါရရှင်။